Hello guys. So the video တွေမှာတော့ကျွန်တော် namespace တွေအကြောင်းပြောပြပါမယ်ဆိုတော့ namespace ဆိုတာဘာလဲဆိုတော့ဒီ code တွေကိုပေါ့နော်ကျွန်တော်တို့ကnamespace သုံးပြီး code တွေကိုတိုးအောင်လုပ်လိုက်လို့လည်းရတယ်ဥပမာဘယ်လိုလဲဆိုရင်ဒီမှာထားရအောင် using namespace std ကျွန်တော်အဲ့လိုမျိုးရေးလိုက်မယ်ရေးပြီးတော့ဒီထဲမှာခုနကကျွန်တော် print ထုတ်တော့ standard output ဆိုပြီးထုတ်ရတယ်ဗျာHello, using namespace std တိုင်းကျွန်တော်က cout ဆိုပြီးတော့ရေးလိုက်အောင်ပဲပြီးရင် hello world ကိုကျွန်တော် file ကိုတစ်ချက်ရေးလိုက်မယ်ဒီမှာ 𝗣𝗵𝗵.o main.cpp ဒါဆို hello world ဆိုပြီးထွက်လာတယ် standard မလို့တော့ဘောနော်အခုကျွန်တော်သုံးနေ editor ကတော့ helix editor ပေါ့နော်ကျွန်တော်ခုနကဒီ supply test တို့ဘာကိုသုံးမဲ့လူတွေကလည်းဒီ terminal ထဲမှာ file တစ်ခုကို run လုပ်လို့ဆို 𝗣𝗵𝗵 ကိုရေးပြီးရင် .o ပြီးရင်ကို run မဲ့ file ရဲ့အတူကောင် name main ပြီးရင် main.cpp ပြီးရင်ဒီ ./main ဆိုပြီး run လိုက်တာနဲ့ကျွန်တော် file တက်လာပဲပေါ့နော်ဆိုတော့ဒါ terminal ထဲမှာ run နေနေပါကျွန်တော်နောက်ပိုင်းဆိုရင်တော့ဒီထဲမှာသုံးရပဲပုံများနေမယ်ထင်တယ်ဆိုတော့ namespace ဆိုတာအဲ့လိုဟာမျိုးပါကျွန်တော်ကိုယ်တိုင်လည်း namespace တွေကိုလုပ်လို့ရတာဆိုတော့ရပါတယ်ဥပမာကျွန်တော်ဥပမာတစ်ချက်ပြမယ်ဥပမာကျွန်တော်ဒီ int h equal 6နောက်ထပ် x equal 7ဆိုပြီးတော့ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ output ကဘာထွက်လာမယ်ထင်လဲဒါတော့တစ်ချက်ရေးလိုက်မယ်ဒီဘက်မှာ no.o main.cpp ./7 ဆိုပြီးထွက်လာတယ်ဆိုတော့ okay ဒါ mutable လောက်တာပေါ့နော်ဒါပြင်လိုက်တာပေါ့ okay ဒီမှာကျွန်တော် namespace တခုကိုစောက်တော့မယ်ဆိုရင် namespace namespace ပြင်ကိုယ့် namespace နာမည်ပေးကျွန်တော်first လို့ပေးလိုက်မယ်ပြီးရင်ဒီ curly brace နဲ့ပတ်လိုက်ဒါ namespace စောက်တဲ့ပုံဆိုတော့ namespace ထဲမှာလည်းကျွန်တော်တခုခုပေးလိုက်မယ် int h equal 7ဆိုရင်ကျွန်တော်ဒီမှာ namespace ပေးထားတယ်ဒီထဲမှာကျ int က6လို့ပေးထားတယ်h က6လို့ပေးထားတယ်ဆိုတော့ဘာထွက်မလဲဘာ print ထွက်လာမယ်လို့ထင်ပါတယ်လေမှန်ပါတယ်6ပဲထွက်လာပါဆိုတော့ဒီ namespace ကိုကျွန်တော်တို့ကအထဲမှာဘယ်လိုဝင်သုံးရမလဲဘယ်လိုဝင်သုံးရမလဲဆိုတော့ဒီ base လေးရဲ့ရှေ့မှာကိုယ့်ရဲ့ namespace နာမည်ပေါ့နော်ဒီမှာကျွန်တော် first လို့ပေးထားတယ်ဗျ first ပြီးရင် full colon နှစ်ခုအဲ့လိုပေးလိုက်တာ ਨੇ ကျွန်တော်တို့ရဲ့ age က6မထွက်တော့ပါဘူး7ထွက်လာပါလိမ့်မယ်ဘာလဲဆိုတော့ကျွန်တော်တို့ကဒီ first ဆိုတဲ့ namespace ရဲ့ age ကိုယူသုံးလိုက်တာဖြစ်တဲ့အတွက်ကြောင့်Okay ဒီမှာဆို7ဖြစ်သွားပြီပေါ့နော်နောက်ထပ် namespace တခုကျွန်တော်စောက်ပါမယ်sorry namespace second ပေါ့ int h equal 8ဒီဝဲကျွန်တော်ထပ်ပေးလိုက်မယ် Okay ဒီနေရာမှာလဲခုနအတိုင်းပဲပေါ့နော်ဒါပေမဲ့ကျွန်တော်နှစ်ခုစောက်လိုက်ပါမယ်670 second h ဒီခုနအတိုင်းပထမဗီဒီယိုမှာပြခဲ့တဲ့အတိုင်း line လေးတစ်ခုထည့်လိုက်မယ်line ကတော့ထည့်လိုက်ရရင်မထည့်လိုက်ရရင်အဆင်ပြေလို့ပြီးရင်နောက်ထပ်ကျွန်တော်တစ်ခုထပ်ပြီးထုတ်ချင်တာတွေ့မှုရင် h ပါ Okay ဒါကိုကျွန်တော် save လိုက်မယ်ကျွန်တော်လာပြီးတော့ file လုပ်မယ်Okay ဒီမှာဆို7ထောက်တယ် in ပထမဆုံး namespace က7ရှိတယ် second namespace က8ရှိတယ်နောက်ဆုံး namespace မှာ6ရှိတယ်အဲ့လိုသုံးလို့ရတယ်ပေါ့နော် Okay ကျွန်တော်နောက်ထပ်တစ်ခုထပ်လုပ်ပြမယ်ဒီ i ကိုကျွန်တော်ဖြတ်လိုက်မယ်အဲဒီကျွန်တော်မလုပ်တော့ဒါကိုလည်းကျွန်တော်ဖြတ်မယ်ပြီးရင်ဒီထဲမှာ using sorry keyboard က space first ဆိုပြီးတော့ပေးလိုက်ပြီးပြီးတော့ဒီနေရာမှာ x လို့ပဲကျွန်တော်ထုတ်လိုက်မယ်ဘာထွက်မယ်ထင်လဲOkay 7ထွက်လာတယ်ဒါကဘယ်လိုလုပ်လိုက်တာလဲဆိုတော့ဒီ using namespace using namespace ဆိုတော့ဖတ်ရတာလည်းလွယ်ပါတယ်ဒီ namespace ကိုသုံးမယ်ဘယ် namespace လဲ first ဆိုတဲ့ namespace ကို using ဆိုတဲ့ keyword နဲ့တွဲသုံးလိုက်တာပါဆိုတော့ဒါကတော့ namespace တွေဖြစ်ပါတယ်အခု basic ဘိုင်းမှာအသိမသုံးမိပေမဲ့နောက်ပိုင်းတွေမှာသုံးလာနိုင်တာဖြစ်တဲ့အတွက်ကုတ်လေးရေးကြည့်ပေါ့နော်ကျွန်တော်ဥပမာပြနေမလုံးတော့ရလေဟုတ်ကဲ့ကျေးဇူးတင်ပါတယ်